ကျောင်းစုတစ္ဆာတယောဇာအမှုနဲ့ပတ်သက်ပြီးတက်မတော်ဘက်ကတင်သွင်းထားတဲ့တရားလိုရသက်သေးကိုလက်ခံသင့်မခံသင့်လာမယ့်အပတ်ရုံးချိန်မှာအမိန့်ချမှတ်သွားမှာပါကြော်စရာဝင်သတင်းပြပူထားပါရရှင်။ တပည့်နေစဉ်တုတ်သတင်းစာမှာဖော်ပြခဲ့တဲ့ကြည်တောင်သူတစ္ဆာတယောဇာနဲ့ပတ်သက်ပြီးဒီကနေ့မနက်ပိုင်းကဗဟန်းမြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပါတယ်။ဒီကနေ့တရားရုံးချိန်မှာတော့တမတော်ဘက်ကတင်သွင်းထားတဲ့တရားလိုပြတက်သည့်ဟာတရားခွင်မှာအမြဲတစေလိုက်ပါသူဖြစ်တဲ့အတွက်ဝိုက်ဘက်ကတက်သည့်ကံဥပဒေနဲ့မငြင်းညို့ဘူးဆိုပြီးကန့်ကွက်ထားတာရှိပါတယ်။အဲ့ဒါနဲ့ပတ
ကတူတက်တည်မတင်ဘူးမတင်ပါဘူးဗျ။ကျွန်တော်ဒီတက်တည်မှာကျွန်တော်ရှိတာတနေ့မူယုံကတာဝန်ရှိတာကျွန်တော်နဲ့တနေ့တည်ရေးပဲရှိပါတယ်။တရားဆွဲတဲ့ချိန်မှာလည်းသူပဲပါတယ်အတွက်ဒါသူကကျွန်တော်ရဲ့တက်တည်တယောက်ဖြစ်နေတဲ့အတွက်ကတူတက်တည်မတင်ပါဘူး။နောက်ထပ်လည်းကျွန်တော်ဒီတယောက်နဲ့ပဲစစ်ဖို့ပဲညှိပြထားပါ။အခုလိုတရားလူပဲကရှောက်လဲကြပေါ်တမတော်ဘက်ကတင်သွင်းထားတဲ့တရားလူပြတက်တည
The vice back up, Ubi, a jambi, pit, ukemoming up your body. Buitan Tuga, when we lent on it to the God like Balabi, dear Quen Dremma, John Jane, like Banatong, eh? Lua de Chele digu, Madame Mayari, my target. I don't think they can Ubi, a ya, Tanoro. Do good that deep in a sissy, Mangamia daddy. ဒီတရားဥပဒေစနစ်မဖြစ်နိုင်တဲ့အတွက်ကျွန်တော်ကန့်ကွက်ပါတယ်အဲ့ဒီယုံကျိန်တော့ကတော့ဒါဥပဒေအရာရှိကကျွန်တော်တို့ရဲ့တင်ပြချက်ကိုမကန့်ကွက်ဘူးသို့တော်သူ့ဘက်ကဘူဟီတန်ထူရဲ့အစားနောက်ထပ်တက်တည်တူတင်ပြနိုင်ဘူးဒုတိယဘူမီလင်းထွန်းနဲ့ညှိနှိုင်းပြီးတော့ဒီယုံကျိန်မှာတင်မယ်လို့ပြောပါတယ်သို့တော်လည်းပဲအခုယုံစစ်ဆေးတဲ့အခါမှာတော့သူကဘူဟီတန်ထူကိုပဲဆက်လက်ပြီးတော့စစ်
ตัดดีพี่มาเดินพี่อาเดินเจ้าชาวเลเจจันโอดีเย่ไปด้วยมาจันโอยงกูเดินพี่อาบีอาบ้าเมอะไรชาวเนี่ยเพื่อชาวเลเจกูจะน่าบีมาลามะยงเจียมาจันโอรู้ที่ลามะเต้าจานี่ยงเจียมบ่ไอยงเจียมมาอเมริกูเชื่อมาบีบ้าเมแล้วชิมารอจีรังดูที่สัตย์โยธาสามัญเป็ดบี แต่ว่าเอริดาจะอุจจารมิสุยฮะชาวเดชชาวกาจีเนี่ยเตรียมสวดสุขันยาบีอัมบูกันเรื่องมีเอาเข้าไปถ้าเป็นตำรวจก็ตรีมีเดียอุบลีปงมาเนี่ยถ้ามันเตรียมสวดสุขทับีลามะยงเจียมมาสัดเห็นเสียสิมาเลยเข้าไปเลยจันโอจะเอาไว้มาขมยา